နေရာတော်တော်များများမှာအဲ့လိုမျိုးပြောခံရတယ်။ဟာဆရာနောက်ထောင်လူရှိသေးပြီးသွားပြီလား။နော်ဆိုတော့နောက်ပိုင်းတော့ကျွန်တော်ကဒီလိုပြောတယ်ဥပမာဒီလိုပေးတယ်။ online insight သိတယ်မလား။ yeah လက်သီးပြင်းတယ်ဟုတ်။တစ်ချက်ပဲထိုးမောက်သွားတယ်ဒါပဲ။ဟာဆိုတော့ကျွန်တော်ကကြည့်ကြည့်ပြီးအားမရဘူးလေနော်။အဲဒါနောက်တစ်ခါကျတော့သူအချာကြီးထိုးတယ်ဟလား။နော်ပွဲပြီးတော့ပြောတယ်ဘလို့လဲကလာကားကြည့်ရတာဒါပဲသူလည်းထိုးတာဖူးရောင်နေရဟဲ့လားငါးကြီးအထိလေးကြီးအထိထိုးတယ်ဆိုတော့ပြောချင်တာကျွန်တော်သာအဲ့ဒီ online ဆိုင်နဲ့ fight တဲ့လူတွေကိုကျွန်တော်သာထိုးနေရင်တော့ကျွန်တော်လက်သီးနဲ့ဆိုတော့အာအကြာကြီးထိုးနေရမှာဟုတ်မလား online ကတော့လက်သီးပြတော့ဖုံးအောင်မှောက်သွားဟာဒါပဲကျွန်တော်ဝင်ငှားချက်ကလည်းဒါပဲလိုတိုရှင်ဘုံမှောက်သွားပြီပြီအဲရှေးကြီးထိုးနေရမလို့အချက်တွေအများကြီးမလို့တစ်ချက်ကောင်းအုံးလို့မှောက်သွားပြီဟဲ့လားဆိုတော့ဒါတော့ပြောတာပါနော်ဒါပေမဲ့ကျွန်တော်ကနည်းနည်းလိုရင်းတိုရှင်လို့ပြောတတ်တဲ့အလေးထားလေးလည်းရှိလို့ပါနော်ဟုတ်အခုချိန်ကျတော့တခါလေးပြောရင်းနဲ့တခါလေးကျရင်ကိုပြောချင်တာတွေများရင်လည်းနည်းနည်းbreak ပြန်ထိရတယ်ဆိုတော့ပြောရရင်တော့ရေးလဲပြောချင်တာအတကုံပြောချင်တာအဲ့ဒါထိပြီးတော့ဟုတ်လားနော်အဲ့တော့ခုနကတော့ကောင်းရင်လည်းမြကြီးမတီတော့လဲငါစကားတီမယ်ဟုတ်လားနော်ဖရားရဲ့စကားကဘိန်နုတလုံးအောင်မှမပျက်စီးရမလွဲချော်ရဆိုတော့ဒါပြောချင်တာကဖရားစကားကိုတိချဘူးအရေးကြီးတယ်မဟုတ်ရင်ဒါကျွန်တော်တို့စကားတွေအဓိပ္ပာယ်တွေကြီးတဲ့အခါမှာစကလုံးမှာအဓိပ္ပာယ်ရှိတယ်အဲ့တော့စကလုံးလွဲသွားရင်အဓိပ္ပာယ်တွေလွဲသွားနိုင်တယ်စကလုံးတိုင်းစကလုံးတိုင်းမှာသူ့အဓိပ္ပာယ်နဲ့သူရှိတာဟုတ်ဒါကြောင့်ဘုရားဒီတလုံးလေးကစပြီးတော့မှသတိထားဂယုဆိုင်ဒီလိုပြောတာဟုတ်နော်အာလူတယောက်ကသူကအပြစ်ပေါ့လေပြစ်မှုကျွလွန်နေပြစ်မှုကျွလွန်နေဒါပေမဲ့သူ့ရဲ့သူ့ကိုစီရင်မဲ့တရားသူကြီးကရောက်ဖဖြစ်နေနော်ရောက်ဖဖြစ်နေအဲ့တော့အိမ်မမိမသူ့ယောက်ျားကိုပြောတယ်ရှင်ကျမမောင်လေးကိုမလုံးနဲ့တော့လွတ်ပေးနော်မောင်လေးကိုထောင်ချရင်ရှင်နဲ့ကျမအကွဲပဲဆိုတာတရားသူကြီးကျွတ်နေရောဟာအဲ့ဒါလေတော့ကြမှာလေပြစ်မှုကတည်တံကြမှာဟုတ်အဲ့တော့ဟိုကအမအလုံးဝမရဘူးကျမတို့မွေးထားတာဒီမောင်နှမလေးနှစ်ယောက်ရှိတာအခုဒါမောင်လေးကကျွလွန်လာတော့ဟုတ်ပြီမဲ့ရှင်ရစီရင်ရမယ်ဆိုတော့လှုပ်ကိုလှုပ်ပေးရမယ်အဲ့ဒါနဲ့တရားသူကြီးကစာရေးပေးလိုက်တယ်သူ့ရဲ့ဆုံးဖြတ်ချက်ကို kill him not မတတ်နဲ့ comma let him go သွားပါစေဒါပေမဲ့လက်နေစရတဲ့ကောင်ကKill him, tap like, comma, not let him go. မလွတ်နဲ့အဲ့ကောင်သိရောအဲ့ကောင်သိရောအများကြီးမလွဲဘူး comma လေးရှေ့နောက်တလုံးလွဲသွားတာဟုတ်မလား so kill him not မှာဖြတ်မှာသူက kill him မှာဖြတ်လိုက်တယ်အဲ့တော့ not let him go ဆိုတော့ဒီကောင်မလွတ်နဲ့တတ်တာတတ်ပလိုက်ဆိုအဲ့ဟိုကောင်ချာကြားလေးအချောင်သိရောအဲ့တလုံးမဲ့လွဲတာတလုံးမဲ့လွဲတာနော်ဟိုတော့ကျွန်တော်အိမ်မှာအဲ့ဒီတချီလေးဖက်ကနေပြီးတော့မှလာဟူညီကိုလေးနှစ်ယောက်အလိုပဲပေါ့မွေးစေးွားသုံးဆွဲလို့ကျွန်တော်စီမှာပို့သူတို့မိဘပို့ရောက်လာရောက်လာကျွန်တော်မေးတယ်သူတို့ဆရာလာပို့တာပေါ့လေစကားရပြောထားခဲ့ပြန်သွားပြီးတော့အဲကျွန်တော်မင်းတို့ဘယ်ကလာလဲရန်ကုန်ကတဲ့မဟုတ်ဘူးလေအခုကရန်ကုန်ရောက်နေပြီတချီလေးကနေမင်းတို့လင်းစီလာတယ်ဟုတ်ဒီဘက်မင်္ဂလာလင်းကမှဆင်းတယ်ဟုတ်အေးအဲ့ဒါရန်ကုန်အခုရန်ကုန်ငှအိမ်ကိုရောက်နေပြီဆရာအိမ်ကိုရောက်နေပြီမင်းတို့လာတဲ့နေရာလာတဲ့နေရာဘယ်ကလာလဲရန်ကုန်ကအဲ့ဒါဒီကောင်ကလည်းတော့မဟုတ်ဘူးကထတ်ရှင်းပြထတ်ရှင်းပြတယ်မင်းတို့တချီလေးကလင်းမြန်စီတယ်ဟုတ်အေးရန်နေထွက်တဲ့ကားစီလာတယ်တချီလေးမျိုးပေါ်ရောက်တယ်လင်းစီတယ်ဒီဘက်မှာစိုက်တဲ့နေရာအဲ့ဒါရန်ကုန်မြို့ကြီးအဲ့တော့မင်းတို့အခုရန်ကုန်ရောက်နေပြီလာတဲ့နေရာဘယ်ကလာလဲရန်ကုန်ကပဲနောက်မှတည်တယ်အဲ့ဒီတချီလေးအပြင်မှာရန်ရှင်းတို့ရန်ကင်းတို့ရန်ကုန်တို့ရှိတာရန်ကုန်ရွာလာတာအဲ့ဒါကိုကျွန်တော်လည်းမသိတော့ရှင်းပြနေတာနော်ရှင်းပြ
ခဏနေတော့ကျမ်းပိုက်ချက်ရတယ်လေကျမ်းပိုက်ချက်ပြီးကျမ်းပိုက်ရမှသမင်းစားခိုင်းတာဟုတ်အဲ့တော့ကျမ်းပိုက်စစ်တဲ့တယောက်ကကျွန်တော်လာပြောတယ်ဆရာတဲ့ဒီကောင်လေးစမတတ်ဘူးတဲ့ဘာလို့မတတ်မှာလဲလာအပ်တဲ့ဆရာ6တန်းကိုပြောသွားတာစမတတ်ဘူးဆိုအမင်းကိုတတ်တဲ့လူလေလုံနေတာဘိန်းစားချင်းလူလေလုံနေတာမတတ်ချင်အောင်စောင့်နေတာမချက်ချင်လို့ဟုတ်ဆရာတဲ့ကျွန်တော်ကြည့်တာဒီကောင်လေးမတတ်ဘူးတဲ့အဲ့ဒါဆိုဟေးရေရှင်းလောင်းမင်းရွာမှာကြောင်းနေတယ်ဟုတ်လားနေတယ်ဆရာဘယ်တတန်းလဲ6တန်းโอเคသွားတော့တွေ့လား6တန်းနေလာတာမင်းရလေဟာနောက်တော့မှတကယ်မတတ်ဘူးဟာတကယ်မတတ်ဘူးနောက်တော့ကျွန်တော်သူတို့ရွာလိုက်သွားတော့ရွာဆရာမတွေမေးကြည့်တယ်လေဒီကောင်လေးစာလည်းမတတ်ဘူးလို့ဆိုဟုတ်တယ်တဲ့သူတို့အဖေတည်းကပြည်သူစစ်တွေတနတ်တင်နေဆိုကြောက်လို့ဒီတိုင်းအတန်းတင်ပြီးတာလေအော်ဒီကောင်လေးကမတက်ပဲနဲ့ဘာမှမတက်ပဲနဲ့အချိန်တိုင်းအတန်းတက်လာဆိုတော့6တန်းသာပြောဘာမှမတက်ဘူးအဲအဲ့ဒါကတော့ဒီကချမ်းပိုက်ချခိုင်းလို့မရဘူးပေါ့အဲ့ဒါနဲ့အဲ့ဒီတော့ကျွန်တော်အိမ်မှာအတူနေတဲ့စန္ဒေးစုဆီယမလေးရှိတယ်မှတ်မိသေးတယ်အဲ့ဒီကလေးမလေးကအာခေမာသီရိယာနမ်ဖြူဖြူဆိုတာအခုတော့ဆုံးသွားပြီသူအဲ့ဒီမလေးရှားဘက်သွားရင်ကားမှောက်ပြီးသေသွားတာအဲ့ဒါသူ့ကိုတမိရဲ့လို့ဒီကောင်လေးကိုနင်းစာတင်ပေးလိုက်စမ်းပါသူစာမတက်ဘူးအဲ့တော့စာတင်ပြီးရောမောင်လေးလိုပေါ့လေတိန်နေနေရသူကနည်းနည်းချီတာပေါ့စာတင်ပြီးသူကတော့ရိုးရိုးသားသားတင်ပြီးလားဟိုကောင်ကချိတ်ပြီးကျွေနေတာအာဒီရင်မမမမမဖြစ်နေပြီဆိုတော့ဒီကောင်ချိတ်ကျွေနေတာခဏနေတော့ဒီကောင်ရီးစားစာရေးရောစာလဲတက်ကိုချမ်းပိုင်မချက်ဘူးရီးစားစာရင်ရေးတာဟိလားဆိုပြောရင်ဒီကလေးမှကို့တုံးနဲ့ကိုပြန်ရိုက်ခံရတာ။ဒါစာတင်ပေးလို့တက်သွားတော့ရီးစားစာပေးခံရတော့။ပြီးတော့အဲ့ဆောင်ဖတ်ပြီးတော့လေပေါက်ကွဲတာ။ဒေါသထွက်တာ။ဆိုတော့ကျွန်တော်ကနဲ့သမီးအဲ့လောက်ဒေါသမထွက်နဲ့။ဒေါသမထွက်နဲ့။ဘာလို့ဆိုတော့နင်ကမိန်းကလေးဆိုတော့ဒီလိုပဲနင်ကိုချိုက်လို့ရီးစားစာတွေလာပေးတာ။နောင်လဲရှိနိုင်တယ်။နင်အပြိုကိုဟုတ်လား။အဲ့တော့ကိုကအဲ့လိုကြီးမတုံ့ပြန်ဘူး။မချိုက်နေရတယ်မချိုက်ဘူးဟဲ့လားဆိုလီမာပန်းနာတယ်အဲ့လိုဒေါသမထွက်ရဘူးစာလာပေးတာ ਉਹ ဆိုမဟုတ်ဘူးလေဆရာလည်းဒီမှာအဲ့ဒီကောင်ရေးထားတာဖတ်ကြည့်အောင်တဲ့ဖတ်လိုက်တော့ရေးထားတာမမကျွန်တော်မှန်းနေတယ်မလားတဲ့အဲ့ဟာဒီကောင်တော့ပါရိုက်ခံရတော့မယ်အဲ့ဟဲ့အောင်လောင်းလောင်းမင်းဒီမှာဘာရေးထားလဲဆိုမမကျွန်တော်မုန်းနေတယ်မဟုတ်လားလို့ရေးတာအဲ့တချောင်းငင်နဲ့ဟာထိုးလွဲသွားတာအဲ့တော့စာမမကျွန်တော်မှန်းနေတယ်မလားဆိုဟောဒေါသထွက်တာဘောပေါ့နင်မှန်းအောင်နင်ကဘာအကောင်မို့လို့လဲဘာညာရပြည့်ကုန်ရောနော်ဆိုအဲ့တော့စာဆိုတာအလွဲမခံဘူးအလွဲမခံဘူးဒါအခုကရီးစားစာအကြောင်းပြောတာကျန်းစာဆိုဘုရားစကားပူဆိုးတာဘောပူတတိထားအာမင်ဟောမှာဟောမှာခုနစာတော်ပိုက်ရခံရတော့မလို့ဟောမှာမမကျွန်တော်မုန်းနေရမလားဆိုတာဖတ်ရင်တော့ဘယ်တော့သာထွက်မလဲဟုတ်မလားဆိုတော့မမကျွန်တော်မှန်းနေလို့ဆိုတော့ပါချိုးရမယ်ဆိုပြီးတော့ဟုတ်လားဆိုတော့ဒါသတိထားရတယ်ဆိုတော့ဖျားစကားကဘိန်းနုတလုံးမပြစ်စီရဘူးလို့ပြောတဲ့အခါဟုတ်လားသူရဲ့ဆိုလိုရင်းနဲ့ရည်ရွယ်ချက်နဲ့နော်ဥမာတချို့နေရာတွေမှာဟုတ်လားအာငါတို့ဒီဟုတ်လားခရစ်တော်နဲ့အတူလို့ပြောတယ်နော်ဆိုရင်အဲ့ဒီငါတို့ဆိုတာကဥမာငါသည်ခရစ်တော်နဲ့အတူလက်ဝါးကတိုင်မှာအသေးခံပြီးဆိုရင်အဲ့ဒီငါဆိုတာအဲ့ဒီငါဆိုတာကျွန်တော်တို့အစာထိုးပြီးဆင်ကျင်လို့ရတယ်အဲ့အဲ့နေရာမှာဇော်သူလင်းသည်ခရစ်တော်နဲ့အတူလက်ဝါးကတိုင်မှာဟုတ်လားဆိုတော့သာဝရဖျားသည်ငါဤတိုးတိန်ဖြစ်တော်မူ၏အဲ့ဒီငါနေရာမှာကျွန်တော်အစားထိုးပြီးတော့ဟလာသာဝရဖျားသည်အာဇောသူလင်းဤသိုးရင်ဖြစ်တော်မူ၏အဲ့ဒီငါမှာကျွန်တော်အစားထိုးလို့ရတယ်အဲငါသည်လန်ကီဖြစ်တယ်အဲ့ဒီငါမှာကျွန်တော်သွားအစားထိုးလို့မရဘူးဟုတ်တယ်မလားဟာအဲ့ဒါသခင်ယေရှုကိုကိုးစားပြုတယ်ဇောသူလင်းသည်ဟာတမာတရားလည်းဖြစ်မိုးတိုးဖြစ်မယ်လားဟာဆိုတော့အဲ့တော့ဒါကျင့်တော့ငါဆိုတဲ့စကားလုံးပဲဒါပေမဲ့လူကိုကိုစားပြူတာလားဖယောင်းကိုစားပြူတာလားဒါပိုင်းချဖို့လိုတယ်ငါတွေ့တဲ့အတလို့ငါပဲလို့ထင်လို့မရဘူးအဲ့လိုမရဘူး
เออดาวที่บุรุษละเออข้าวมาวิดีนี่นี่เลยกินมาโรแต่มาอย่าส่วนทุติยาสังขันยิ่งโกมาขันยิ่งโกมาอ่าข้างเอติกาในพายเอแต่พันดาวิกางาดียอนตันตัวเจสุพิวซียาขุนชีเจจิงาโชลุสวยมิวแต่ทรงเดียวจวนจวนเดียดโลหุเมโด สีบามีสีดอชอลุยสวยมิวเนี่ยสายดอจุดเดียวกูท่านดอตัวยุ่ยเช่นเป็นงาเต็มที่สีบามันดอหูเมลีกูรอจุดมันบาดีหูพยัญชนะลีอีเช่นเป็นงาเลยพยายามที่จะลุรอดได้งาเจสุพิวซียาขุนชีเจจิงาชอลุสวยมิวจะทรงเดียวมีา ไม่ใช่ตลอดเมื่อเลี้ยงสิบ้ากันย้อนตั้งนายเชื่อสุดโต้ตาเดียวสิบ้าดีหูเศร้าโต้ยาบีขนาดยาทำเลยดาวิกาตุเชื่อเป็นพี่บีเชื่อเป็นพี่เด็กค่ะตุบัวมาชอลุยตายย้อนตั้งอ่ะดาวิกาเชื่อไปหรอไม่ใช่กูนี่แกบุเรย์ไม่ใช่กูนี่แกบุเรย์ตุ้ดเวดีย้อนตั้งอ่ะไม่สวยก้าว ไม่สวยก้าวชัวปากยากรเนี่ยเลยที่เขาหน้ากว่าใจนี่ละสุยพี่เรื่องก้าวสิ่งที่เด็ดเนาะดาวินเนี่ยย้อนตั้งเอจีบีดีเลยเนาะเออแล้วพี่เรื่องก้าวเลยสิ่งที่เด็ดสุดมาอุจจาระมาบ่าวเนาะสุดดาไม่สวยก้าวย้อนตั้งอ่ะดาวิกูพยายามไปดีพิทาร์สุดมีนลูกอ่ะตัวกุญยาพี่ว่าพี่ไม่ตีเอาพี่สั่งชิมีกุญยาเออดาวิกาเลยตัวก็เจสุพิวเจน่ะ อเมนพี่เราฮะชอลุสวยมิวสุดโอ้แต่กินอ่ะดาวิดด้วยชอลุสุดละดาวิดด้วยยันดูเว้ยยันดูมิวเว้ยโลกาลุสินใจยันดูมิวจันดีละไล่เสียด้วยอภิษฎจูบินโคจูงงมจันอเมนใช่ไหมอ่ะมาอะกูว่าจะรอดาวิดกับมีละยันดูมิวเรก้าจันดีละจันดีอีงาเจสุพิวเจนเลยอเมน เอร่าพยายามลูกเจสุพิวเจน่ะทาวิกาไล่ชาระทาวิกาไล่ชาระทาวิกาไล่ชาระเอริลูเบพยายามลูไล่ชาระลูดาดีเปียวโตดูโรกูชาอยู่เกตินอันดงอ่ะอิโลกาดูจวัลลาดมุอิฮาเลลูยา แต่กินชูโลกาอุจวาลจริงอ่ะเรียบเปียวนี่เรื่องชนรู้กูเรื่องลาชาระเออชนรู้อ่ะเปียวนี่เรื่องพยาอุจชนรู้อ่ะไล่ชาตุยละมั้งบุลูอ่ะเปียวนี่ละอภิจังลูอ่ะเปียวนี่ละเอร่ากูพยาลาชาระชนรู้ตั้งกูอ่ะชิสันเนกูมาแต่กินชูคริโตเกเรนชิโลที่มีวิธีรับเปียวเลย พี่รอขนาดนี้รออ่าลุตติรู้ไอ้ขันเนี่ยบ่ลุตติรู้ไอ้ขันเนี่ยไอ้รู้ว่าเราดีลุพี่เอาบุเร่ฮ่าอะคูมาเว่เส้นมันเนี่ยพยาอุจโนชาตุยละเจโนว่าชาตุยเดลุทินาเนาะเจโนชาตุยเดลุทินาน่ารอกูมาดากูมีกูมีเลยสตุลีมีอะเขวเจียมาตะกี้ยิ่งชูลาชาดาละกูมีเลยมาบุมาบุเจโนว่าเย่พันลุทวบีละ เออเนาะนัทข้างปวดร่างนี่บุรุษมาแต่เป็นทวีทว่าล่ะกูไอ้เนาะเจนส์บอลเทน่าเว้ยฮะสรุปแต่ยังเดียวพังขาเลยวุ้นพังหนาเลยสรุปแต่ยังเดียวพังขาเลยจนว่าปวดร่างนี่คงชาวีพีลาเลยลุล่าเลยสรุปไอ้เนาะกูก็ฮีโร่ไปยังเลยมีดีจวัลลาก็รู้ก็ฮีโร่นี่บ้างเนี่ยเว้ยแต่เมื่อเขาเจอเราเดี๋ยวตะกินชูพังหนาเลยแต่ตะลุ่มลุ่มเออเนาะ ฉันรู้ว่ามันจะขนาดโลกอะไรมาลูเรียฉันรู้ว่าพยาสิพยามาไล่ชาเนี่ยบ้าดีด้วยคนมันนี่เลยแต่แกต้องเชื่อใจพี่เอ๋ฉันรู้ว่าวิญญาณสิกันเนี่ยเท่าไหร่ผมว่าก็บาดาเดียวสักลงว่าจะรู้เอาไว้จะมองพงเนี่ยแต่ว่ามันมีมูกันนี่เลยมองเจ้านี่เลยกันเนี่ยลูมาชาในเนี่ยสวามมันไม่ใช่ละยังรู้ว่าฉันรู้นี่เลยเอง แล้วสมามาข้ามามาสุดแล้วเนี่ยมันมีเจ้าหนี้เลยเนี่ยมันมีเจ้ามาแต่ยาวห้องมันสุดจนต้องมีเรื่องมีเรื่องขอตัวเลย
့ဝိုင်းကြည့်မှလူမရှိဘူးလေတခြားဘုရားကောင်းကိုမခေါ်ဘူးအဲ့ဒီနေ့ဆိုခေါ်တယ်သမီးတို့ဒီနေ့တခြားပြင်သားတော့ဘယ်သွားမှလဲမျက်မြင်ကြောင်တခြားဘုရားကောင်းမလိုက်နဲ့နေခဲ့အိမ်မောင်းနေအမင်းနဲ့ဘုရားရှင်ကိုကြဆိုပြီးတော့ဆိုတော့လမ်းဆိုမျက်မြင်ကြောင်ရှိတယ်ဟာဆိုတော့အဲ့ဒီမျက်စိမမြင်တဲ့လူတွေကိုဟုတ်လားအိမ်မှာထားပါတော့ပစ္စည်းတစ်ခုခုပျောက်ပါပြီတဲ့ဟေးတော့ခဏတော့ခဏမျက်မြင်ကြောင်တယောက်တော့ခဏဒီဝိုင်းကူရှာခိုင်းအောင်အဲ့လိုမလုပ်ဘူးလေပတ်စောမမြင်တဲ့လူမှရှာနိုင်တဲ့အစွမ်းမရှိဘူးမကြာခဏအိမ်မှာကျွန်တော်တို့ပစ္စည်းတွေပျောက်တတ်တယ်ဟုတ်ပါပျောက်တဲ့အထဲမှာရှာရအခက်ဆုံးကမျက်မှန်ပဲဒါကျွန်တော်တို့ချင်းချင်းမသိတယ်မျက်မှန်သမားချင်းချင်းသိတယ်ဟုတ်ပါမျက်မှန်ပျောက်တာလောက်ရှာလို့ခက်တာမရှိဘူးဟုတ်ပါအခုလို့ကြည့်ရင်အသင်းတော်တွေကလူတွေအားလုံးအကုန်လုံးချောနေသလိုပဲ။ဘာကြီးလားလေအကောင်းပြောတာ။ဆိုတော့ကဲကောင်းပြီစဉ်းစားဒီမျက်မှန်ပျောက်သွားရင်ဟလား။ तू ကကျွန်တော်စီပြန်မလာဘူး။ကျွန်တော်ကလိုက်ရှာရတာဟုတ်မလား။ဦးနာဆန်းဆန်းဒီနာဆန်းဆန်းနေဟောမှန်းကြည်လေးငါဘယ်နာတင်ပြီလဲဆိုတော့ဟုတ်မလား။ဆိုတော့ဘာဖြစ်လို့လဲဆိုတော့မျက်မှန်နဲ့လူလူကသာတယ်လူကမျက်မှန်ကိုရှာတယ်လူနဲ့ဖယားဘသူကသာလဲဟုတ်တယ်အဲ့ဒါကြောင့်ဖယားလူကိုလာရှာတာဟာလေလုယာဆရာကြီးအန်တီတော့စစ်မှန်တဲ့ဖယားကိုရှာတွေ့ပြီဟုတ်လားအန်တီအန်တီပဲကျွန်တော်ရှစ်ခိုးတော့မယ်ဒါရောတက်သေးခံတော်မူချက်ကို၎င်းနဲ့နှုတ်တော်ထွက်စကားကို၎င်းနားထောင်ကြတဲ့သမာတရားနဲ့မညီလင်ထိုသူတို့၌အာယုံမတက်သေးဒီလိုသတိပေးတာစံစာအဲ့တော့မချာခဏတကယ်တော့ဖယားကတနည်းနည်းနဲ့ပေါ့ဒါရှင်သောဝိညာဉ်တော်အပြင်ဖြစ်စေတရားဟောဆရာပြောတဲ့နှုတ်ကပတ်တော်အပြင်ဖြစ်စေအတွေ့အကြုံဖြစ်ဖြစ်တစ်ခုတည်းကနေဖြစ်စေကျွန်တော်တို့ကိုဖယားဖွင့်ပြလိုက်တော့မှကျွန်တော်မြင်သွားတာမြင်သွားတာဒါပေမဲ့ကိုကိုကိုဘိုးပြူပြီးစဉ်းစားတော့ငါရှာတွေ့တယ်လို့ထင်တာအဲ့တော့ကျွန်တော်ကိုလေဖေကနှုတ်ကပတ်တော်ဧဝံဂေလိတရားကိုကြားစေတယ်ကြားပြီးတော့မှမြင်စေတယ်ဒါပေမဲ့ကျွန်တော်ကကိုယ့်ကိုယ်ကိုဗဟုပြုစဉ်းစားတဲ့အခါမှာငါရှာတွေ့တယ်ငါရှာတွေ့တယ်ငါရှာတွေ့တယ်အခုမှပဲစစ်မှန်တဲ့ဖေကိုငါရှာတွေ့တယ်ဆိုတော့အဲ့ဒီအတွေ့အခေါ်ထဲမှာနေတာဒါပေမဲ့တကယ်သမာတရားကိုတိုးပြီးသိမြင်လာတဲ့အခါကျတော့โอ้งาชาတွေ့တာမဟုတ်ဘူးပဲဖခင်ဖွင့်ပြလိုက်လို့ငါကမြင်သွားတာပဲဒါဒီနေ့ပြောတဲ့စကားဟာလေလုယာအဲ့တော့ဒါဝိကလိုက်ရှာတယ်ရှာတယ်နော်ယန္တုအမျိုးတွေယန္တုအမျိုးတွေတကယ်တော့လူကဖခင်နဲ့ယန္တုဖြစ်နေတာပဲဖခင်နဲ့ယန်ဘက်ဖြစ်နေတာပဲအဲ့ဒီယန္တုဖြစ်နေတဲ့လူကိုချစ်လို့ဖခင်လာရှာတယ်ဂျေစုပြုခြင်းလို့ဖခင်လာရှာတယ်ဟာလေလုယာအဲ့တော့ရှာတော့တဲ့ခုနဓမ္မစဉ်ဒုတိယဆောင်ခန်းကြီး9မှာဘသူ့ကိုတွေ့လဲဆိုတော့အငယ်9မှာထိုခါဒါဝိဒ်သည်ဆေလွတ်၍ရှောလူ၏သားဖြစ်သောယောနသန်၏သားမေဖိဘောရှက်ကိုလောဒီဘာယွာအမီလသားမာခိယအိမ်မခေါ်ခဲ့၍သူသည်အထံတော်သို့ရောက်သောအခါပြဝုလေရှခိုးလေဤဒါဝိတ်ကလည်းမေဖိဘောရှက်ဟုခေါ်လျင်ကိုရောကျွန်ရှိပါသည်ဟုလျှောက်လေဤဒါဝိတ်ကလည်းမစိုးရိမ်နှင့်တင်ဤအဘယောနသန်အတွေ့ငါသည်တင်၌ဆက်ဆက်ဂျေစုပြုမည်တင်ဖို့ရှောလူပိုင်သမျှသောမြေကိုငါပြန်ပေးမည်တင်ဒီနေ့တိုင်းအစဉ်ငါစပွဲ၌စားရမည်ဟုဆိုတော်အာမင်အဲဒီယောနသန်ရဲ့သားမေဖိဘောရှက်ဆိုတဲ့တယောက်ကိုရှာတွေ့တယ်တွေ့တော့ပြန်ခေါ်ပြီးတော့သူ့အဖိုးပိုင်ခဲ့တဲ့မြေတွေပါလေအကုန်လုံးကိုပြန်ပေးတယ်နော်ပြန်ပေးတယ်ပြီးတော့မှမင်းဟာတဲ့ငါနဲ့နေ့တိုင်းတဲ့ဒီဘယင်နဲ့နော်ဒါဝိကဘယင်နဲ့အတူတူတဲ့တစပွဲတဲ့ထိုင်ပြီးတော့စားရမယ်တဲ့လို့ပြောတယ်အဲ့ဒီခန်းကြီးကိုရဲ့အဆုံးမှာအငယ်73မှာထိုတို့မေဖိဘောရှက်တီ
เยรูซาเล็มမြို့၌နေ၍ရှင်ဘုရင်ဤစပွဲတော်၌နေတိုင်းအစဉ်စားရဤခြေနှစ်ဖက်စွန့်တော်သူဖြစ်၏။အဲဒီကနေစပြီးတော့တဲ့မိမိဘောရှက်ကနေတိုင်းဒါဝိနဲ့တစပွဲနဲ့ထိုင်ပြီးစားတယ်။ပြီးတော့သူ့ရဲ့အခြေအနေကတကယ်တော့တဲ့မိမိဘောရှက်ကခြေတော့နှစ်ဖက်လုံးမတန်ဘူး မတန်ဆွမ်းအဲ့တော့ဒါဝိနဲ့တူတူတစပွဲနဲ့စားဖို့ခေါ်ရင်တောင်မှသူကမလာနိုင်ဘူးအထမ်းသမားလှုပ်ရမှာဟုတ်ကဲ့အချိန်တိုင်းဒါပဲဟေးအထမ်းသမားလေးယောက်သွားလိုက်မိမိဘောရှိကိုခေါ်လာခဲ့ထမ်းပြီးခေါ်လာတော့မှသူလာစားရတာအဲ့တော့မိမိဘောရှိရဲ့ဘဝကနေချင်းညချင်းပြောင်းသွားတယ်အစရွာမှာနေတာအခုကဂျေရုဆလင်မှာရောက်လာတယ်ပြီးတော့မှနန်းတော်ထဲမှာဘုရင်နဲ့အတူတူ ထိုင်စားနေရတဲ့ဟာလေလုယာဒီကောင်ဘာလုပ်ခဲ့လို့လဲဒါဝိစစ်တိုက်တုံးကကူတိုက်လာလို့လားဘာလုပ်ပေးဘူးလဲပါမှမလုပ်ပေးဘူးဟုတ်မှာဟာအဲ့ဒါနဲ့ဒီကောင်ကဒါဝိကနေ့တိုင်းသမင်းခေါ်ကျွေးနေတာဘာဖြစ်လို့လဲဒီကောင်နဲ့မထိုက်တန်ဘူးလေဟုတ်မှာပြောမယ်လောကကြီးဟာထိုက်တန်မှခံစားခွင့်ပေးတယ် ကျွန်တော်တို့ငယ်ငယ်တုန်းကသဘောကျပြီးဆိုတဲ့သချင်းတော်ရှိသေးတာပဲထိုက်တန်တဲ့ယင်းနီမှုတော်ရှိရမယ်မယုံမလွန်တဲ့ကြိုးစားမှုတော်ဆိုတာလောကမှာထိုက်တန်မှခံစားခွင့်ပေးတယ်လောကရဲ့သဘောဥမာလူတယောက်စီမှာလုံးလုံးမယ်ဟုတ်လားတရက်ကိုတစ်တောင်းနဲ့သဘောတူတယ်ဆိုရင်တရက်လုံးရင်တစ်တောင်းရမယ်နေ့ရက်လုံးရင်တစ်တောင်းရမယ်သုံးရက်လုံးရင်သုံးတောင်းရမယ်တရက်မှမလွန်ရင်တပြားမရဘူးဒါပဲဆိုတော့တင့်
ဖယားကမေတ္တာနဲ့ဂျေဇူးပြုတယ်ဆိုတာထိုက်တန်လို့ခံစားခွင့်ပေးတာမဟုတ်ဘူးမထိုက်တန်ဘဲနဲ့ခံစားရလို့ဂျေဇူးတော်လို့ခေါ်ပါတယ်ဟာလေလုယာဒါကြောင့်ဂျေဇူးတော်ဆိုတာမထိုက်တန်ဘဲနဲ့ခံစားရလို့ဂျေဇူးတော်လို့ခေါ်တယ်ခါလီကိုပတ်ဝန်းကျင်ပါလေအဲ့ဒီကော ရုပ်ရည်ကြီးတော့လေတလောက်ကြီးမဟုတ်ဘူးတိလားပညာရည်ချင်းလည်းဆယ်တန်းမှာတင့်နေတာနော်ပြောလေတကယ်အပြန်စားကောင်းပါလေးနဲ့တွဲသွားတယ်ကျွန်တော်ခွဲကြံမှန်နေရဆိုခွဲကြံဆိုကရင်လူမျိုးတွေများစုရှိတာနော်ကရင်မာလေးတွေကဖြူဖြူချောချောလေးတွေခါကြွရှင်ဘေးကမဲမဲလေးနဲ့တွဲသွားရင်ကိုကနေတိုင်းကြည့်လို့မရအောင်သေးဟာဟာအကြီးကဘဲဘူးလားချီတာဆိုပြီးတော့ အဲ့ဒါအဲ့ဒီကောမထိုက်မတန်နေခံစားနေတာဂျေဇုတော်တွေခံစားနေတာအဲ့လိုအဲ့လိုနော်ဆိုတော့ကျွန်တော်တို့ရဲ့တွေးခေါ်ထဲမှာအမြဲတမ်းထိုက်တန်မှခံစားရမယ်ထိုက်တန်မှခံစားရမယ်ထိုက်တန်မှခံစားရမယ်အဲ့လိုစဉ်းစားတာလေဖယားသခင်စီမှာမထိုက်တန်မင်းနဲ့ခံစားရတယ်ဟာလေလုယာကာရိုင်ဘောကဓမြဟုတ်ကြည့် တယောက်ကပြောတယ်တင်းဒီဖျားသခင်သားတော်မှန်လျင်အီကြောက်ခဲတော့ကိုမုံဖြစ်အဆော်ရီတင်းဒီဖျားသခင်သားတော်မှန်လျင်ကိုကိုယ်၎င်းငါတို့ကိုယ်၎င်းကဲတင်လို့တခင်ယေရှုဘုရားမှာမင်းကဖျားသားမှန်ရင်လုတ်ပြဆိုတဲ့စကားနှစ်ချိန်ပြောခံရတယ်ပထမတစ်ချိန်ကတော့စာတန်ကလာစုံစမ်းတာကြောက်ခဲရနေမုံဖြစ်စီခြင်းကဟုတ်ပါတခင်ယေရှုကလုံနိုင်လားလုံနိုင်လားလုံးသလားမလုံဘူးအဲ့ဒါတခင်ယေရှုရဲ့သဘောတဘာဝပါ မုံငါလုံးနဲ့ငါးနှကောင်ကနေလူအုပ်ကြီးကိုကျွေးတဲ့ဖေရအကြောက်ခဲတလုံးကောက်ပြီးတော့အင်းဟမ်ဘာဂါဖြစ်စီအဲဟုတ်ရလားရတယ်ကိုစားကျင်တာတွေပြောတာကိုကြိုက်တာပြောတာပြီးတော့မှစာတန်ပစာတက်ကိုထည့်ရော့ပစာပိတ်တာဆိုတော့အဲ့တော့လုံနိုင်လားလုံသလားအဲ့တော့လုံလို့ရတယ်မလုံဘူးပြောကြည့်ပါလဲလုံရတယ်မလုံဘူးဒါဆိုရင်သွားလို့ရတယ်သွားပြောလို့ရတယ် ကျွန်တော်တို့ကလှုပ်လို့ရရင်အခုကလှုပ်လို့မရသေးလို့သွားလို့ရရင်သွားပြောလို့ရရင်ကောင်းမငါတွေ့ပလိုက်တာညင်သွားတာပဲသူတရားတော့မဆက်ပါဘူးငါလည်းပြောတတ်တာဘောဟဲ့ဘယ်ရမလဲပါညာဆိုတော့ဟုတ်ကဲ့ကျွန်တော်ပြောလို့ရရင်ပိတ်ပြောခဲ့တာဟုတ်ကဲ့ဆိုတော့တကယ်ရှိကလှုပ်လို့ရတယ်မလှုပ်ဘူးသွားလို့ရတယ်မသွားဘူးပြောလို့ရတယ်အဲ့ဘယ်တော့တော့ဒုတိယတစ်ခါကကားတိုင်းပေါ်မှာတင်းဒီဘုရားသခင်သားတော်
getting low. Me payata mana chindi. Lopia. Me go me long long, I roll along low. To get over the king issue a payasa deal, Tiga Viola. Tiga Viola. Toddy Rabo, the king issue, Makana if you be called Missin Lalu. Makana if you be only, Homa. A tooth of ye. Yauchariya. Yaujaru and Manaoli, not two in the chinella, to mingle to the Bawa. So Yaujam, Yaujam, Manasina, oh, no. Yaujam, Manao, Yaujam, Makana, oo. And I'm new to media, come on, dear. And I never kind sara to the loom. Shiale, who by Yaluzo, ah, shara de, she has Yaujamo to Lubez. Ah, Makana, oo. Makana, oo, Makana, oo, yeah. Am I no idea, Jonah? Tomorrow, Napajo swear me later. Oh, Napajo swear me later. Ah, Makana, all of you are Makana. Oh, me, Ale, a chow Johnny, I was all over the morning. I love you, Lara. Love you, Lara. Oh, you know, Mahoda, I love that thing. I love a movie, see what I'm saying. Thank you, anybody. Yeah, me, Chabula, Machabu, Chajima, ah, Machau. Me, Ale, Yau Chamu, the Louis, Achame. Just if you are, yeah. Hello, Yaujama Hobulo, Yomakana, Makanya Zaili, Makanya Zai, Oma. Told the King Shuallo Makanya Zim of Yellow, Oma. Oh, yeah, me, hello, Roma, you want to mean Abiam, the Kongsi, Akoro, the Yama. Era, Dibaga, the Yap, very up. Now the Yaugaro, Babiolas, the Yajina, Diluma Bione, eh? Meaning, I need a Pishilo di Boyauda, eh? Coco go Pishi on the Bobola? Okay. Piro, the girls got two Zane. Itu muga a baby gumia, mapu. Tu tuere, ye shukrito, a payajano, a mabuno, lawakaremo, madrida. Tu kora in lawakaremo, yodis, a pishilo yonida. Karemo, a pimishu and a biahu. Dame, itu muga a baby gumia, mapu. Koro nangano tibo chuala in chenogu, omila. The case you are tidi jaja, pure. Genevieve, Nani, a two, or the Paradise Hotel Mashime Mandalia, no, Miaida, Paradise Eleki video, no, Hotel, so to get a chance of your paradise, but it is two bones, Sura, to get out of heaven, me. Bazo, Nani, a two, Sura, the King and Shune to Lubura. The sin name, Harley Alamo, no, Genevieve, Nani, a two, but a di. Tu Mashime Sura, Titamiago, Paya, Nana to Mia, Niamelu Sure, Tichare, Amakan Japida, Hallelujah. Ero Kara Mua, Yeshukrito, Twee, you know, the Bopo, Dore, Tamiaga, Gongin, we met Amakan Jayawa, Hallelujah. Kamia Paya, Jonema, Tiny, you know, Elu, Amakan Jamia, and Shona. Paya, don't let Tea. Alumwe le teya, diyariya la zinji le piya, ni zinji le piya, no, ni konga ni piyakri yon le weya. Ra neve kriya ni le piyuga piyaga jani. So, ya, ni jin le kan puero le sa, piya jang le te, da chin ni le so, alumwe le le pi biro ma, damiya rao yare, sik cha mu, maya vene kriya pi ni, eh shou ne. โอ้โหลงมาจาวอีลงแกเนี่ยบ้องใส่ตรงเซโหเอออีไดมามาอีอีลีตัวรออะไรยัวกันเสียปิ้วล่ะเป๊ดอีซอตูลิ้นตัวมันนี่ตะเนี่ยคริยันขึ้นลาพี่รอเดกาวเงินมุงย่อมเหมยตะบาริใส่ฉะรอเสี่ยวปิ้วนี่ล่ะเดงาดิมาเต็งอูเสียลุสังงานี่นึนๆเสียเราไม่เจ๋งนี่ดิฮะเดเออจนเราไอ้รอเนเนเงินรอเนเนสวาเดเด้อมล่ะอ่าเนี่ยเสียอะไรส่วนเต็งอูเสียมลงเนี่ยตะเหมยไต ครับพี่รู้อ่ะตะเหมยใส่ชามูยาวอ่ะเลยรู้จังอ่ะอะไรตัวอ่ะไม่รู้งารู้ยัวลงมามะลาเนี่ยเหรอพี่กูเออก้าวมีดีตะเหมยเอาสิ้นซ้ําเลยก้าวเงินเว้ยแม่อามาขันจะยะล่ะยะแกไอ้ดีตะเหมยเอาจรเราอินเทอร์วิวลงจริงอ่ะอ่าตะเหมยอีตะเหมยอ่ะเออจะเหมยเอาดีอ่ะครับพี่ไม่เข้าตาดิไม่ออกเออก้าวเงินเว้ยเหมือนสรุปกูอย่าหนีจิบ่มา Parimia, come, good, look at me, Ali.
kholi, apa? So kau kau dekau macam siu, apa? Kau macam siu, apa? Oh ni cina macam, apa? Ada ni, demi ada ni jadi siapa tu lagi dia lah, apa? ตัวเองเนาะตัวเองเนาะเนาะทำไมอ่านแล้วมีเราตะกินชูกูรู้ได้จริงๆยากที่จะเสพรู้ตะกินชูแล้วก็คงเลยไม่สู้มินโตเรนเนาะวันนี้เราไม่ได้มีชีวิตเนาะมั้งล่ะจังหวะที่นั่นเลยไม่ได้ผู้เดียวเขาเลยไม่อยากผู้แต่เมื่อการอะไรโมก็ยิ่งชุกชิดตัวตัวเบาๆตัวเรื่อยๆกางยิ้มเว้ยไม่อามาคันเชียร์ตัวเลยเอริทำไมสิมากางยิ้มในงานเนี่ยไทยแต่เนี่ยยิ่งชินแต่เสพมาไม่ชีว ไทยแต่ลูกเป็นวันนั้นมั้งไทยแต่ไม่เนี่ยขันซ่ากันไปละฮาเลลูยาเอราจังเจสุรอสุรามาไทยแต่ไม่เนี่ยขันซ่ายาลูเจสุรอลูขอบาร์เลยฮาเลลูยาเอรอไม่บีบอเชกันนี่ไทยมาไทยมาแต่นี่ขันซ่านี่ละเชนัยชีไล ดาวิเน่จะสบวยเลยที่เขาบอกลูกเขาลูกเลยเราเจ้าหนี้เปลี่ยนไรชีเขาบอกบาลีดาวิโอที่เขาบอกสิได้ดวงกูบูโลละดาวิโอดาวิได้ดวงตัวนักก็ทับไปยี่ตาตาพี่เนี่ยยิ่งขาดรายปูบีโลละบาลูโลเลยตัวดาวิสไปละบ้ามาอุ้มลูกแต่ดาวิก็เชื่อลูกเจสุบิวละเออไทยแต่ลาลูไม่ยินไทยแต่เนี่ยยิ่งชิมชิวขันซาละขันซาเลยบลูขันซาเนี่ยละเลยมาไทยแต่ไม่เนี่ยขันซาเนี่ยละฮาเลลูยา เออตีเนี่ยแต่ดามาพยายามก็ไทยแต่มาขันซ่ากันปีเดียพยายามมั้งบุตีงูเชื่อปีรอมาเมียตานเนี่ยเจสุบิวตัวพยายามเพื่อเดี๋ยวฮาเลลูยาเออตีเนี่ยนี่สิ่งแต่ดามากางยิ้มเว้ยกุยยาปีเดียสิ่งชั่วโมงยาปีโลเมียจิวมาเนี่ยเนี่ยสิมาเลยตีเนี่ยนี่สิ่งแต่ดามาตีเนี่ยชั่วโมงยี่ปีไหนเนี่ยสิบวันยี่ปีไหนเนี่ยปีนี้ยี่ปีไหนเนี่ยเอ็นเอายี่ปีไหนเนี่ยอะไรโลกไหนเนี่ยมาปีไหนเนี่ย เป็นยามาเป็นพี่ติงาไทยแต่ลูกขันซานี่เรื่องมั้วพยายามมิตรานี่เจสุบิวเราขันซานี่เรื่องยงชีดูฮาเลลูยาเออมาไทยแต่เป็นเนี่ยขันซายาลูเจสุโรลูกคอเลยช่วยอะไรเฮ้ยลูกพี่อะไรไม่รู้เรียกเป้ากี้ลูกงงเนาะมาลูลูเนาะเสียรู้ที่ลูกพี่เนาะเนาะ พ่อมาไม่รู้เพื่อนเนี่ยยาเรื่องส่วนน้องลูกชิ้นอะไรลูกงูยาเรามาโน่ฮะฉันรู้ตัวตีเนี่ยยาวที่ฉันนั่งห้องจีลูกชิ้นอะไรลูกบ้าลูกข้ามมันเบียวอ่ะมีเจสุโรจังลูกชิ้นอะไรลูกคุณยาบีลูกข้ามมันเบียวเอริลูกพี่เองฉันรู้จังว่าเป็นซาลีฮาเลลูยาพี่กูมาบ่ฮัลโหลมาเสียมาเรื่อยฮ่าเสียพี่เรื่อยเจสุโรลูกช่างอารมณ์เปลี่ยนช่างนะไม่รู้พี่กูมาบ่ ฉันนั่นเล่าหนี้เลยเล่าเงี้ยมันสุ่ยโอชิงโอที่มุ่ยสิสเวลุงเอริวพิวทองปีเรตินันจังเอามาเล่าเช่นนั้นเล่าลูกยาบิลูกพิวลูกอารวาปวยรอยบ่เอามาเล่าเช่นเอริลูกมาบุเอริลูกมาบุที่เจสุโรกุขันซายาเรยงชิดูเตียวเย่นั่นลงดาสิทธิ์บ่ใช่อามิฉันนั่นตะคารุงอ่ะ เจ้ามือตัวกำมือมีตัวแล้วมีปอยพี่อะไรเออใช่ไหมโอ้เสียดาวอ่ะเสียบีดาวน่ะเลยเสียดาวอ่ะเสียดาวอ่ะอะไรกูยี่อะโอ้ทุกผิวนั่นเลยเสียดาวกูยี่อะดาวมาตัวเสียบีดาวน่ะโอ้ตัวดาวส่วนเออมาเสียดาวกูยี่เลยส่วนเออจะเราชินดีจะเราดาลิ้วเวสกาว ตัวดาวดาวเราจะมาอย่าเลยอย่าเลยพี่ว่ากำมันลิชารู้อังเกอร์เลยเอลูกคนเรียนสิทธิ์ดูละอังเกอร์ลูกคนเรียนสิทธิ์ดูละอันนี้ก็บ้านเลยไล่สิ่งลิบยาตีเลยพี่ว่าจะละกามูพันออกมาแล้วงาตีเลยแล้วตัวพี่ว่าจะละพี่ว่าละบ่พัลลุมลุเลยสิบพัลลุมลุเลยฮ่าไม่รู้พัลลุมลุ คนนั้นรู้อะไรมีปัญญาพี่ละรู้บ้ามีเลยเลยบ้ายอมมีเลยเลยว่ามีเลยลิลว่ามุลพี่ละลิลเอ้าจะพังละเลยฮ่าไม่รู้เลยว่านี่ละกุยโจวไปทาร์ละเลยอันเกี้ยเต้เด็ดทัวร์ละเลยโอ้ลูละโอ้เด้อ
ဟာအဲ့ကြောင့်မှာအဲ့ညီလေးမလုပ်ပါနဲ့ကွာတဲ့တောင်းမှာနည်းနည်းချုပ်သွေးရအောင်ဟာဒါဆိုဘာလို့ဖြတ်လာလဲအာပြောတာဟိုလေတော့ငါရုပ်တရက်ရက်လိုက်ရင်တော့ကဖင်ဆောင်မယ်ပါညာဟိုလေပြောတာအဲ့သူကျွန်တော်တေချာချိပြီးတော့လိုက်စင်ပြန်ပေးတယ်သွားတယ်နောက်တစ်ခါမဖြစ်စေနဲ့တော့ကျွန်တော်ဟာစိတ်ချစေချာမဖြစ်စေအောင် thank you နော် god bless you ပါညာအဲ့ကြောင့်အင်္ဂေခေါ်လဲရကိစ္စမရှိတော့ထားလိုက်တော့ဆိုတော့မှန်ပြန်နေပြီထွက်လာသူကျွန်တော်ဖမ်းလို့ရလားရတယ်ဖမ်းလားလှုပ်ပေးလိုက်လားဟာပျော်ပြီးတော့လာဒါပေမဲ့နောက်မိဘရောက်တဲ့ကဘရိတ်ကထက်ခဲမိတယ်ဟုတ်မလားအဲ့ဒီလိုလှုပ်လိုက်တဲ့အတွက်ငါထပ်ဖြတ်လိုက်ဦးမယ်မိဘထပ်ဖြတ်လိုက်ဦးမယ်အဲ့ဒီစိတ်လုံးဝမရှိဘူးအဲ့ဒီသဘောပဲအဲ့ဒီသဘောပဲမင်းယေရှုခရစ်တော်ကြောင့်အပြစ်ခွင့်လွတ်ခြင်းခံပြီးပြီဟာလေလုယာဒါပေမဲ့ထားပြီးတော့လှုပ်ချင်တာလှုပ်မယ်ဆိုရင်စိတ်ကူးမရှိဘူးရှိဘူးဟာတချို့ကပြောတယ်အပြစ်လှုပ်ခွင့်လိုက်စင်ပေးလိုက်တယ်လို့ဖြစ်မှာပေါ့လိုက်စင်ကာမောင်းမှုတွေကျွန်တော်တို့လိုက်စင်သွားဖြည်ပြီးတော့ယူလာကြလိုက်စင်ရမော်တော်ဆိုင်ကယ်ဆိုလဲလိုက်စင်ဟလာကားဆိုလဲလိုက်စင်လိုက်စင်ရတာလိုက်စင်ရလာတဲ့လူတယောက်ကဟာငါလိုက်စင်ရပြီငါမှလိုက်စင်ရှိပြီငါစိတ်ချလက်ချကားမောင်းလို့ရပြီဟာငါလိုက်စင်ရပြီလိုက်တိုက်တော့မယ်အဲ့လိုလူရှိလားရှိဦးလေဟောလိုက်စင်ယူလာရဆိုတာလိုက်တိုက်ဖို့မှမဟုတ်တာလိုက်စင်ယူလာရဆိုတာစိတ်အေးလေစိတ်ချလက်ချကားမောင်းမှုကားမောင်းမှုဟောအဲ့တော့လိုက်စင်ရလာပြီကွာငါတိုက်တော့မယ်ဆိုတဲ့လူမရှိဘူးအဲ့ဒီလိုပဲခွင့်လွတ်ချင်းခံရပြီငါလှုပ်ချင်တာလှုပ်တော့မယ်ဆိုတဲ့လူမရှိဘူး။ဟာလေလုယာ။အဲ့တော့ခဏနေတော့ဒါဝိဒ်ကသူ့သားအဘရှလုံနန်းလူတာကိုခံရတယ်။ထွက်ပြေးရတယ်။ထွက်ပြေးရတယ်။ခဏပေါ့အဘရှလုံကနန်းသိမ့်လိုက်တယ်။ပြီးတော့မှနောက်တော့နန်းတော်တွေကိုဒါဝိဒ်ပြန်ရောက်တယ်။ပြန်ရောက်တယ်။ဒါပေမဲ့အဲ့လိုဒါဝိဒ်ပြေးတဲ့အချိန်မှာခုနမေဖိဘောရှက်ကမပါလာဘူး။မပါလာဘူးအဲ့ဒါလေသူ့ကျွန်ကထားပစ်ခဲ့လို့သူကကြံခဲ့တာပြီးတော့မှသူကခြေတော့မတန်တဲ့လူလေအဲ့တော့မလိုက်နိုင်ဘူးကြံခဲ့အဲ့တော့သူ့ကျွန်ကဒါဝိဒ်နဲ့လိုက်သွားတယ်ပြီးတော့သွားပြီးတော့ဒါဝိဒ်ကိုမေဘီဘောရှက်မကောင်းကြောင်သွားပြီးချက်တွန်းထားတာချက်တွန်းထားတာဒါဝိဒ်ကလည်းမေဘောရှက်မပါလာဘူးဆိုတော့စိတ်ထဲမှာထင်တယ်အဲ့လိုထင်တယ်အဲ့ဒီအချိန်မှာတချို့တွေကဒါဝိဒ်ကိုသစ္စာဖောက်ကုန်တာဟုတ်အရင်တော့ကတော့ဘယင်ဘဝမှာတော့ဟလာဓာတ်ပုံတွေတွဲရိုက်ပါညာလှုပ်ပြီးတော့ဖန်းခံရတော့မသိကြအောင်ဆောင်နေကြဟောဒါမျိုးတွေပေါ့ဟောဆိုတော့အဲ့တော့ဘယင်တော့ကတော့ရှိတဲ့လူတွေကတော့မလိုက်လာဘူးပါညာဆိုတော့ဒါဝိဒ်ကလည်းမေဖိဘောရှက်လည်းအဲ့ဒီလူများမသိဘူးလားဆိုတော့စိတ်ထင်ပြီးတော့မှအဲ့ဒီမေဖိဘောရှက်ရဲ့ပိုင်ဆိုင်မှုတွေကိုစီးပါဦးပေးပလိုက်အဲ့တော့သူတို့ပြန်တွေ့တဲ့အခါဓမ္မရှင်ဒုတိယဆောင်အခန်းကြီး16မှာခန်းငယ်26ကနေဖတ်ရင်ဒီလိုတွေ့တယ်အာ25ကနေဖတ်ရင်ရှင်ဘုရင်ကိုခီးဥ်ကြိုပြုခြင်းဟာယေရုရှလင်မြို့သို့ရောက်လာသောအခါရှင်ဘုရင်ကမေဘီဘောရှေငါနှင့်အတူအဘဲကြောင့်မလိုက်သနည်းဟုမေးတော်မူလင်ယေရုရှလင်ပြောင်းပြီမေဘီဘောရှေမေဘီဘောရှေငါပြေတော့မင်းဘာလို့မလိုက်လာလဲမေးပြီအဲ့တော့ဘာပြောလဲဆိုတော့အရှင်မင်းကြီးကိုတော်ကျွန်သည်ခြေစွန့်သောကြောင့်မြည်စီ၍ကိုတော်ထံသို့သွားခြင်းကမြည်ကိုကုန်းဤတင်မည်ဟုကြံစဉ်အခါကျွန်တော်ကျွန်သည်ကျွန်တော်ကိုလှည့်စားပါ၏သူကျွန်တော်ကိုလှည့်စားပြီးထားပြခဲ့တာအဲ့တော့ तू မလိုက်နိုင်ဘူးအရှင်မင်းကြီးထံတော်၌ကိုတော်ကျွန်ကိုဂုံးတိုက်ပါပြီသူကျွန်ကမင်းကြီးကိုဂုံးတိုက်ထားတယ်ဒါလည်း तू သိတယ်တို့ရာတွင်အရှင်မင်းကြီးသည်ဖျားသခင်ကောင်းကင်တော်မှကဲ့သို့ဖြစ်တော်မူ၏စိတ်တော်ရှိသည့်အတိုင်းပြုတော်မူပါသူကဒါဝိဒ်ကဖျားလူဆိုတာသူယုံတယ်စိတ်ချတယ်အဲ့တော့ဒါဝိဒ်မလုပ်မလဲစိတ်ရှိတဲ့အတိုင်းလုပ်ဒီလိုပြောတယ်အဲ့တော့ဒါဝိဒ်ကဒီမှာ29ကျတော့ဗာပြောလဲဆိုတော့ရှင်ဘုရင်ကတင်ဤအမှုရာတို့ကိုအဘယ်ပြောเสียရှိသနည်းတင်နှင့်ဇိဗသည်မြေကိုဝေ၍ယူရကြမည်ဟုငါစီရင်ပြီဟုမိန့်တော်မူ၏ဒါဝိဒ်ကဗာစကားခြုံသွားလဲဆိုတော့ဒီမေဘိဘောရှက်ပိုင်တဲ့မြေတွေမြေကြီးတွေကိုသူ့ကျွန်စီးပါကိုကဲမင်းယူလိုက်ဆိုပြီးတော့ပေးထားတယ်အဲ့တော့အခုဒါဝိဒ်ကမေဘိဘောရှက်ကိုပြောတယ်ငါတဲ့
มิโนมีดีกูเร่ฮัลล่ะข้อยอยู่อะไรสุดรู้งาพี่อะไรมีเร่เอริมาไม่พี่บอกเชก้าบาปยังพี่อะไรสุดรู้ไม่พี่บอกเชก้าเลยเชมินจีดีนั่นโดดตะพันยิงวัวสวายเอาตัวมุดออกจากตัวดีลงส่งดูกูเป็นชูบาซีฮูเฉาเลยฮาเลลูยา ตัวนั่งลงมาเปล่าๆเลยสุดรู้เอเชียมินจีเนี่ยนั่นโอเรียวเปลี่ยนยาวลายชั่นโอจีนั่นนี่เด้อเอริมีจีเลยตัวยูจีอ่ะคงอยู่ไม่ได้สิเด้อฮาเลลูยาเออดีมีเลยก็สักเดียวดาวิกาปีทาระปีทาระโอ้เอราดีตัวเซมุนซาวดาวิกูเป็นเซมุนซาเลยดาวิกสีก็ยาราดีเท ปีเลยดาวิกูตามบูทาเลยฮาเลลูยาทีนี้ฉันรู้ฮะพยาเทพยาสียาบายามเลยพยาสียาบายามเลยเอ้ารู้เพี้ยนเลยล่ะฉันรู้พียงเลยก็จะเชิงทั้งกูอาศัยกูทั้งกูอาโก้เสอริกาลามาฉันรู้จังซาตินันนี่เตเดจังซาตินันนี่เตเดเอริเชิงอาตินจามูริอุปยันซินซาเย่เอริรงอาตินจามูริฮะ พยายามที่เขียนมีนารูชาสุริตินจามุมยาเลยทาราพยายามมีนารูชาจ้าลมีนารูชาเออดีเบคขี้มาอกุเชยมารอตินจามุริฮอบยมุรินาทาวยิ่งพามยาเลยสุรมีนารูเทเลตโตเสกุนซาลุลมียาลาเลยพยาบาปิมเลยพยาสียาบายามเลยเลตโตเออพยาลุบยอเรกับพยามามีนารูเลชีเดเลตโตเลชีเดชีดาวกบ่าวขันอาบีสุนชีเด เจ้าหนูรู้สินซ้ำไหมเจ้าหนูมาเลยเลสีเลยเนี่ยนะเต็มเบน่ามาลูติเอาพยาเจ้ามาฮัลโหลพระมารู้ว่าเชลูได้ใช่มีเลบาลิไม่น่าเรื่องเมาหนีเลยมาตีดาวขนาดเรื่องเลี้ยงเราไม่เบี้ยมาไทยเนื้อลูชิโร่เบี้ยมาลาไทยเนื้อลูอ่ะเล็บมาเปล่าสิบจีละไทยลูยาละเล็บมาเปล่าลูอ่ะไทยลูยาละสิบจีละ สิเดี๋ยวมาโอ้ดูขนาดมาพี่สมุเวขมิ้นตาหน้าสิพี่มาบิลเลมี่เบียร์ไทยเนื้อลูชีอะไรเดี๋ยวเนี่ยน้ำมาเปล่าเซมจีละขมิ้นเอาสัตย์ไทยอุ้มละไทยอุ้มละไทยตู้บิลเลอร์ตรงนู้นยีเลยเออเราพี่จีน่าเล็ดโตเนี่ยเนี่ยน่ารู้ปาดีกาจ่าเลยเนี่ยน่ารู้ เนี่ยเราชีเลยเนี่ยเราเชียร์เลยเนี่ยเราชีเลยสุดาคลีติเอาก็มีบ้างเนี่ยเราหลังชีเลยสุดาเพจใจลามใจฟูลาตบอดูลามตูลาโอ้มาดาวงาลุไลงาเพจใจบ้างมั้งล่ะมีนั่นบ่าวหลังชีเลยเนี่ยเราหลังชีเลยแต่เราพยายามเนี่ยเราเชียร์เลยสุดาเต็มเต็มตาเรามาพยายามลูเราเชียร์บีเอเดชนะฮาเลลูยาทีนี้ฉันรู้ว่า เนี่ยนารู้มั้งบุเล็ดโตเว้ยเอ้ามูลินาเนี่ยพยายามกินดีเนี่ยบาปีมาเลยพยายามมาเลยฉะนั้นฉะนั้นงี้เงี้ยเราพ่อเนี่ยจีเด็กเลยฉะนั้นพ่อรู้บ่งี้เงี้ยเรามีจะสู้มีจีสู้ยันฉลาดบ่เนาะฉะนั้นลูกจีน่าลูกมีจีสู้คนลูกทาราเว้ยพอเล่าที่อย่างเลยสุดเลยเอาลูกสู้นี่เดี๋ยวบ่มาถ้าสู้จะคุยอย่างไรอันนี้ถ้าว่ามามีมามีมีแต่มีสู้จะคุยด้วยเลย พ่อแบบเยอะเลยสุดงามนี้อ่ะเสียส่วนนี่ละที่ตอนนี้นี่นู้นที่ชั้นมันไม่ติงจ้าแล้วทำไมอ่ะพ่อดาอารมณ์เอ๋อผู้ชายเลยพ่อไอ้ชายเว้ยพ่อไอ้เอ๋งเลยนี่น้องมันเนี่ยจริงตัวงามนี้เราไม่ทีเนี่ยเออดูละพ่อเลยตัวอารมณ์มั่งจ้าตัวเป็นสัตว์เสียงเลยฉะนั้นโมลีน่าเนี่ยฉะนั้นว่า ว่าพ่อสิเป็นสันสิพ่อจะเป็นแบงค์ไหมแบงค์กาเว้ยพ่อแบบนี้ก็เลยกูจะดูเองงานมูลินมาลงเจ้าลาบีอาจจะมูลินนะมูลินนะนี่นะมูลินนะเนี่ยที่เสียมาเจ้าหนึ่งพี่จ๊อแล้วทีนี้พยายามจะเก่งเลยครีนนี่นะลูกพี่หนุ่มมาเนี่ยฮ่าที่เขาเนี่ยมูลินนะเนี่ยลาโรเบ้ก็รอดเลยแล้วจะโน้มยันเบื่อเลย ต้องมูเวต้องมูเวตีดีอะไรคลีคลีสุดาบ่เวตีเลยต้องมูเวตีละอามารอมูบุคลีอะต้องไม่ต้องได้ดาวฉะนั้นเราเลยคลีบัวต้องละล่ะเวลี
Daddy, apa? Dah. Cang tuan ni, Daddy. Pasal yang ni, tengi tu, leh ramu ciri tu, kalau biru lah. Tahu tak? Tapi tapi ni, ciri lah ni, kah? Juga yau lah ni, kah? Tahu tak? Ada tungsi lizi ciri lah ni, kah? Macam tahun jinu, apa yang pih cina? Tua pih de, tua pih de. Pih aku macam jual, pih aku jono tepi zonge. So, mien kali ni mien cuci apa? Ngam ni ni cuci sama, ngam si barai lama pih barai. Eh, bayi pih oh, tadi cuci beli, pih aku suli rotu pih lah ume. Ah, kei liru rotu pih lah ume. Ah, makaroi nama bayi pih pih si cina, sazi aliru rotu pih lah ume. Pih cina si pih lah ni sura, cila lu. Cila ti di bayi ni pih si tahun ni le mbaibu. Oh mah, so jangan bingung. Bukan lo, kami ada ayo. Asyik dek, kau jangan mati usia. Cina apa ni dah liu? Tiyo. Oh, cina tu time dia, ada itu ikhlas dia. Ya, so miba kalau di tadi miu, na, mienan topan lah. Ah, cina tu lupa dah liu dia. Oh, so tadi pesi mawe tahu miro. So tu mian time dia lalu mau. Tu time dia, yu ayang ye, ingin tu deh. Kucing aku kuya dek, kau lolo bi, shalu, yare pesan ne, sare, kasau live siya siya, ngalu ane sharare, kas, takkan cili mania ni le, dah ngapa pesan ne, ngani la, so tapi kau lu aw jenure, kau lolo bi ro sha sare surau dua, tapi cah dulu, ni mana le aw kongjure, cunda tu bahu jati ne bi, so kongjure, cunru aja, tadi la, cunru weci ni la, gudi, kali orang ni aw jani bi, so itu. Eh, cenderu ah, miba dia le, lu kongyu le, tadi miba le, erau cina de, era cenderu time ni, no? So, oh, yosin tegak macam cia le, lu mionli mana macam cia wahu cenderu memaga dah me, cunan le, time ni ro, tui lah ne, muda dah lu time cina lu, pas kasih ne, kau malam tu video malam tu jalan biasa le, jono aki tuan, oh, highway kali sih, tu jalan tu dia biasa, bayar mu time cina, minda, tek tu cang da, cang tu agan ni mah. Amir aku kenal lu, alam mami le. Tu tahu jadi tak bila, ini jadi tak bila. Cuma senza, eri kau mungkin ada mina juga belulum le. Tak kau cang te dah, jadi lah mata tak fusro. Mama, di kau mungkin ada mina tau, no tau mama tu. Mama, jadi lah mata tak dek kau, apa balu malay laga. So, cina rua di baga dua kualu pisah le, no. Ero kau mi. Cenaru ah, bayam le, bayam le, pibau, pibau. Tetapi lontingu kelip sini upaya lomshu. Tingu jinche lare, winiya cithwa lare, pekan jine, pesat jine, atasine, paya dalmi pisi jine. Hallelujah. Leto shani re lumahu, nizi nyanaru shabi atasine lu. Kalau mepi boshega. Kurun le, kurun nanu le, piang yau ini le, cina cina bi le, di lu biola. Mieji le, kaisa masih ule. Be, di ne lu le lusu, mayau kurun, tiayong dia me. Tami ulah malih, udom lah. Soro lage tiayong lah. Tapi tiada time ceru pawunya mami aisi barai. Tapi barai a muiha le, mau nama aye ne, oh mieji mie koi lah, awem te lu mati tiayong te ni lah banya, oh. So, tiayong si ini, si ni kan, mizi le pihon ya, tanda mila wajan ni, oh, kono si ini bawa ni, jauh biro si ni bupi le, kono, alu pihon ni lu ni, hello, mimi hoshe kalau, ah, kisah masih ule, mizi le tu bazi le, kono nando le pihon yau ini, hello, nando le pihon yau ini, eri tahu ini tu atu time sama, hallelujah, kono mah. Kalau tawai mianau tu, terseng-seng cibiro, seng cibiro mula. Tenegong time bi terseng-seng cib, eh, itu cina, mesti bawa cakap, apa? Tenegong time bi orang kah, tawai mianau terseng-seng cibiro mula. Biarin lo, payau seksualan bi itu cina. Payau bi le, yariu seksualan apa bu? Payau bi le, kongji le, uza bi le apa bu? Era, dika apa bu? Juenau tarai payau seksualan bi itu cina, Hallelujah. Hello, maybe bosnya ka, matai tambene, tawie Yesu piujingu kanyar. Cenoru le matai tambene, payah Yesu piujing kanyar. Eri maybe bosnya ka, tawie kube, uzapi dulu, tawie kube diga thad dulu,
ကျွန်တော်တို့ကလည်းအဲ့ဒီယေရှုပြုတဲ့ဖခင်ကိုပဲနေ့စဉ်အသက်တာထဲမှာအတိကထားပြီးတော့ဦးစားထားပြီးတော့စိတ်ဆွဲလန်းပြီးတော့အသက်ရှင်မှုဖြစ်တယ်။အာမင်။နောက်ကဘတော်ဒီရောက်စီတိုင်းရဲ့ဝိညာဉ်ကြီးအတွက်ကောင်းချီးမင်္ဂလာဖြစ်ပါ